ဒီကောင်လေးကကျွန်တော်ကျူး80တချို့တဲ့ဗိုက်စ်ရီကော်ဒါပါခင်ဗျာသူကအနည်းဆုံးကျွန်တော်26နာရီရနေပြီမအားဆုံးနာရီ100ပေါ့နော်အဲ့လောက်ဝင်လောက်ထိရှိရပေါ့နော်သူတစ်ခုနဲ့ဒီဗိုက်စ်တစ်ခုနဲ့တစ်ခုကတော့ကျွန်တော်တို့အဲဘက်တရီအားခံတဲ့အချိန်မတူဘောနော်သူထဲမှာပါပါမယ်ဆိုရင်သူတို့အတင်းအတင်းကျူးလေးရေဒီကောင်အတင်းကျူး ပြီးွားရင်နှစ်ချက်နဲ့တိုက်ရိုက်တက်ပြီးနားထောင်ဖို့အတွက်ဒီအက်ဒပ်တာကောင်းမြောင်းလေးပေါ့နော်တစ်ဖက်ကတစ်ဖက်ကကြောက်ကျွန်တော်တို့ USB ဒီတိုက်ပြီးကောင်းပေါ့နော်တစ်ဖက်ကကြောက်နှစ်ချက်ကောင်းပြောပါရမယ်ပေါ့နော် ပြီးွားရင်ဒီကောင်လေးကအသုံးပြုပုံရယ်ရိုးရှင်းနေပြသူစီမှာခလုတ်တစ်ခုပဲပါတယ်ဒီခလုတ်ပေါ့နော်ဒီခလုတ်လေးကိုကောက်ဖွင့်လိုက်ဖွင့်ပွားရင်ဒီမှာမီးလေးရှိတယ်အဲမီးပြလေးတုံးချက်တင်းပြီးတော့အာပိတ်ပါရွှင်အဲမီးနီလေးတုံးချက်တင်းပိတ်ပါရွှင်ရော့ကော့ဆာပြီးတော့တွင်ပြီးွားရင်သူ့ပြန်ပြီးစေ့ခြင်းနေဆိုရင်ဒီမှာဒီစေ့လိုက်အောင်လေပေါ့နော် ခင်ရအောင်အနီရောင်တစ်ချက်လေးနဲ့ပြီးရင်ခင်ရအောင်လေပြီးွားရင်နှစ်ချက်နဲ့နားထောင်ပါဘောနော်နှစ်ချက်နဲ့နားထောင်တဲ့အခါကျရင်သူကဒီမှာအရင်ဆုံးသူပေါ်ပိတ်ထားမယ်ပြီးွားရင်ဒီမှာအတင်းကျိုးလေးကိုတက်လိုက်ပြီးွားရင်နှစ်ချက်နဲ့အတက်တာကိုတက်လိုက်နော်ပြီးွားရင်သူပေါ်ပြန်ဖွင့်လိုက်ဖွင့်တဲ့အခါကျရင်သူကမီးရ ဒီကုနာဆိုရင်မိတ်တို့လေးမျိုးပိတ်သွားတယ်ဒီကောင်ဆိုတက်လျှောက်လာနေတယ်ဒါဆိုရင်အတန်းနားထောင်နေရလို့ပြောလို့ရမှာပေါ့နော်အမှားကဒီမှာခလုတ်၃ခုပါတယ်ပေါ့နော် plus minus ကဲ pass ကဲ plus minus ကကြတော့ကျွန်တော်တို့အကြာကြီးဖြည့်ထားရဆိုရင် volume အတိုးအလျှော့ပေါ့နော်အပေါင်းကိုဖြည့်ထားရင် volume အတိုးပေါ့နော်အကြာကြီးဖြည့်ထားရင်အနောက်ကိုအကြာကြီးဖြည့်ထားရင် volume အလျှော့အဲဒီကောင်ကတော့တစ်ချက်ပဲနေနိုင်အဲတချင်ရင်ရောက်အောင်ပါပေါ့နော်အတန်ရောက်အောင်ပါပေါ့နော် ပြီးွားရင်တခုရှိတာကသူ့အကြိုင်းဖြည့်မိထားပဲနဲ့တစ်ချက်ပဲနေလိုက်မယ်ဆိုရင် next ဖြစ်သွားမယ်။ဟိုနောက်တစ်ပုတ်ပေါ့နော်။ minus ကိုတစ်ချက်ပဲနေလိုက်မယ်ဆိုရင်ရှေ့တစ်ပုတ်ဖြစ်သွားမယ်ပေါ့နော်။ဒါကျော်တာ next နဲ့ ကျော်တာဘာလဲလို့လုပ်လို့ရတယ်ပေါ့နော်။အဲအကဲ device တွေကအဖိုင်တွေကိုကျွန်ပြန်ပြီးတော့ delete လုပ်ချင်တယ်ဆိုတော့ကျွန်တော်တို့ဖုန်းတို့မျိုးတို့မဟုတ်ကွန်ပျူတာနဲ့ချိန်ပြီးတော့ delete လုပ်ပြရမှာပေါ့နော်။ဒီဘက်သူတို့ delete လုပ်လို့မရဘူး။ Okay, ကျွန်တော်အခု device ကိုဒီကောင်လေးကိုပြေးလိုက်မယ်။ဒီမှာတော့ကျွန်တော်ရေးထားတာတော့ 16K ဆိုရင်အနည်းဆုံးကျွန်တော် 192 နာရီလောက်ဟို storage ကိုတူလောင်နိုင်တယ်လို့ရေးထားပါတော့နော် extraction မှာတော့ Okay. ဒီနေ့တော့ဒီလောက်ပါခင်ဗျာအားလုံးကျေးဇူးများကြီးတင်ပါတယ်